2020နှစ် 2023 ဘဏ္ဍာနှစ်ဧပြီလကနေဇန်နဝါရီလကုန်ထိဆယ်လအတွင်းရေနံထွက်ပစ္စည်းတွေတင်သွင်းမှုအတွက်အမေရိကန်ဒေါ်လာ 4.4 ဘီလီယံကျော်ထိသုံးစွဲထားရတယ်လို့စီးပွားကူးသန်းဝန်ကြီးဌာန MOC ရဲ့အချက်အလက်တွေကသိရှိရပါတယ်။သွင်းကုန်ပစ္စည်းဆယ်မျိုးမှာရေနံထွက်ပစ္စည်းတင်သွင်းမှုအတွက်နိုင်ငံခြားငွေအများဆုံးသုံးစွဲထားရပြီးယခုလိုအများအပြားအသုံးပြုနေရတာကြောင့်ပြည်တွင်းကရေနံအထက်အလျောက်ထွက်ရှိတဲ့ဒေသတွေမှာတွင်းတိမ်ရေနံ 2.4 ထုတ်လုပ်မှုကိုစနစ်တကျလှုပ်ဆောင်ဖို့ NASA ကကောင်းဆောင်ကတိုက်တွန်းထားပါတယ်။တင်သွင်းကုန်စည်တွေထဲမှာရေနံထွက်ပစ္စည်းပြီးပါကချီထဲတင်သွင်းမှုအတွက်ဒေါ်လာ 1.2 ဘီလီယံကျော်နဲ့ဒုတိယအများဆုံးသုံးစွဲနေရပြီးတန်နဲ့တန်မဏိကုန်ချမ်းအတွက်ဒေါ်လာ964တန်းကျော်၊စေဝါပစ္စည်းအတွက်ဒေါ်လာတန်940၊တက်မြေဩဇာအတွက်ဒေါ်လာ935တန်းကျော်အသုံးပြုထားပါတယ်။ဒါအပြင်ဆက်နှစ်ဆက်ပစ္စည်းအတွက်ဒေါ်လာ934တန်းကျော်စားအုပ်စီအတွက်ဒေါ်လာ932တန်းကျော်ပလတ်စတစ်ကုန်ချမ်းအတွက်ဒေါ်လာ928တန်းကျော်တင်မော့နဲ့တင်မော့ပစ္စည်းအတွက်ဒေါ်လာ459တန်းကျော်နဲ့လျှက်စစ်ပစ္စည်းအတွက်ဒေါ်လာ445တန်းကျော်သုံးစွဲထားရပါတယ်။ MOC ရဲ့အချက်အလက်တွေကဗန်နာနစ်ဆယ်လာအတွင်းပြည်ပကနေတင်သွင်းခဲ့တဲ့သွင်းကုန်ပစ္စည်းဆယ်မျိုးရဲ့တင်သွင်းမှုပမာဏကအမေရိကန်ဒေါ်လာ10ဘီလီယံနီးပါးအထိရှိနေပါတယ်ခင်ဗျာ။Thank you.